ဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့ဒီမှာဆိုရင်ဒီနေမှာလုံသားတွေနဲ့ပတ်သက်တဲ့အကြောင်းအရာပါဒီနေမှာလုံသားတွေရဲ့ဒီအရေးချင်းစစ်ပြိုင်ပွဲပေါ့ဒါကိုဆိုလို့ရှိရင်ဒီပထမဆုံးအချိန်ကျင်းပသွားဖို့ရှိတယ်ဆိုတဲ့သတင်းအကြောင်းအရာဟုတ်ကဲ့ပါကိုဒီမှာဆိုရင်ဒီမြန်မာနိုင်ငံလုံသားများကျွမ်းကျင်မှုစံတတ်မှတ်ပြဋ္ဌာန်းရေးအဖွဲ့ဖြစ်တဲ့ NSSA အနေနဲ့မြန်မာလုံသားများအရေးချင်းစစ်ပြိုင်ပွဲကိုတော့လာမယ့်မလ14ရက်နေ့ကနေ20ရက်နေ့အထိကျင်းပသွားဖို့အတွက်သတ်မှတ်ထားပြီးတော့ဒါကတော့ပထမဦးဆုံးအချိန်ဖြစ်ကျင်းပသွားမှာလည်းဖြစ်ပါတယ်ဒီမှာလုံသားတွေနဲ့ပတ်သက်ပြီးတော့အခုလိုမျိုးဒီအရေးချင်းစစ်ပြိုင်ပွဲဒါဆိုလို့ရှိရင်ဒါပထမအဆုံးအချိန်ကျင်းပသွားမယ်ဆိုတဲ့အခါကျလုံသားတွေရဲ့အရေးချင်းနဲ့ပတ်သက်ပြီးတော့ဒါပို့ပြီးတော့တိုးတက်လာအောင်စောင့်ပေးနေရပါတော့အခုဆိုလို့ရှိရင်ဒါ AEC ကနေပြီးတော့လည်းပဲဒါစတင်နေပြီလေ AEC စတင်ပြီဆိုတဲ့အခါကျတော့ဒီလုံသားတွေရဲ့ဒီပတ်သက်ပြီးတော့ဒီနိုင်ငံတကာလည်းပဲရင်းနှီးမြှုပ်နှံမှုတွေ AEC ရဲ့နောက်မှာဆိုလို့ရှိရင်အများကြီးဝင်လာမယ်နောက်ခုဆိုလို့ရှိရင်ဒီ Now April ဆိုလို့ရှိရင်လည်းပဲဒါအစိုးရအပြောင်းလဲတွေကလည်းပဲဒါရှိလာပြီလေဒီလိုမျိုးဆိုတဲ့အခါကျနိုင်ငံတကာလည်းပဲဒီအပြောင်းလဲနဲ့ပတ်သက်ပြီးတော့ဒါစိတ်ဝင်စားသလိုပို့ပြီးရင်းနှီးမြှုပ်နှံမှုတွေရှိလာနိုင်တယ်ဆိုပြီးတော့လည်းအကုန်လုံးကလည်းမျှော်လင့်နေကြတယ်ဒီလိုမျိုးဆိုတဲ့အခါကျတော့တကယ်ကိုပဲအရေးချင်းရှိတဲ့ပေါ့နော် skill တွေပါတွေဒါရီယာဒါတကယ်ကိုပဲဒါလိုအပ်တယ်အခုလိုမျိုးဒီမြန်မာလုံသားတွေအချင်းစစ်ပြိုင်ပွဲကိုပထမဆုံးအကြိမ်ကျင်းပသွားမယ်ဆိုတဲ့အခါကျတော့ဒါတကယ်ကိုပဲကောင်းမွန်တာပေါ့နော်ဒါပေမဲ့ဒီအရေးချင်းစစ်ပြိုင်ပွဲမှာဘယ်လိုမျိုးတွေပါဝင်မယ်ဒီကအခြေချင်းစစ်ပြိုင်ပွဲကိုပေါ့နော်အောင်မြင်ပြီးတဲ့သူတွေနဲ့ဘလိုမျိုးတွေအခွင့်အရေးရမလဲဆိုတာလည်းပဲအကုန်လုံးကသိချင်ပါပဲလေဒီလိုမျိုးဆိုတဲ့အခါကျတော့ဒီသက်ဆိုင်အတောင်ရှိတဲ့သူတွေပေါ့နော်ဒိုင်ဖုန်းဆက်သွယ်မြင်မြန်သွားမှာဖြစ်ပါတယ်ခင်ဗျ Hello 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 ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျမင်္ဂလာပါခင်ဗျမင်္ဂလာပါသူကျော်ဆင်ပါဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါဒီမှာလေးဒီမြန်မာလူသားတွေနဲ့ပတ်သက်ပြီးတော့ဒီအေချင်းစစ်ပြိုင်ပွဲပေါ့ဒါဆိုလို့ရှိရင်ဒီပထမဆုံးအချိန်ကျင်းပသွားဖို့ရှိတယ်ဆိုပြီးတော့သိရတယ်ခင်ဗျပထမဆုံးအနေနဲ့မေးချင်တာကဘာကြောင့်မို့လို့ပေါ့နော်ဒီလိုမျိုးဒီအေချင်းစစ်ပြိုင်ပွဲကိုဒီလိုမျိုးလုပ်ဖို့အတွက်စီစဉ်ထားသလဲဆိုတာနဲ့ပတ်သက်ပြီးတော့ပြောပြပေးပါဦးခင်ဗျဟုတ်မြန်မာနိုင်ငံမှာနှိပညာနဲ့အသက်မွေးဝမ်းကြောင်းပညာတွေအတွက်ကိုလေဟုတ်ကဲ့ဟိုဟိုမြန်မာနိုင်ငံမှာဟိုလူတို့ကြားထဲမှာကျေကျေပြန်ပြန်တိလာဖို့နောက်တစ်ခုကတော့ကျွမ်းကျင်တဲ့စာရင်းစာညုံးသတ်မှတ်ချက်တွေနဲ့နိုင်ငံတကာကိုအမိလိုက်နိုင်ဖို့ရည်ရွယ်ပြီးတော့ဒီအာဆီယံပြိုင်ပွဲတွေကိုဝင်ပြိုင်ဖို့မြန်မာနိုင်ငံလုံသားများကျွမ်းကျင်စာသတ်မှတ်ရေးဖွဲ့အစီအစဉ်ပါတယ်ဟုတ်ကဲ့ပါဗျာဒီလိုပဲမြန်မာနိုင်ငံအားနေပြီးတော့တွားပြိုင်ဖို့အတွက်မှာအကောင်းဆုံးလူတွေရဖို့အတွက်ကြတော့ကျွန်တော်တို့မြန်မာနိုင်ငံပြည်တွင်းမှာပေါ့နော်နှိပညာနဲ့အသက်မွေးဝမ်းကြောင်းပညာတွေကိုကျွမ်းကျင်ဆုံးအတော်ဆုံးရှိနေတဲ့လူတွေကိုရွေးချယ်ဖို့ရှာဖို့အတွက်ကြတော့ကျွန်တော်တို့ကဒီမြန်မာနိုင်ငံကျွမ်းကျင်မှုပြိုင်ပွဲတွေလုပ်မှကျွန်တော်တို့ဒီထဲမှာဒီကျွမ်းကျင်မှုအမျိုးမျိုးကွဲပြားခြားနားနယ်ကျွမ်းကျင်မှုအမျိုးမျိုးလေ့လာတဲ့လူတွေလူငယ်တွေပေါ့နော်အဓိကကတော့ကျွန်တော်ကအသက်22နှစ်အောက်လူတွေကိုကျွန်တော်ကရွေးရမှာ哦ဟုတ်ကဲ့ခင်ဗျာဟုတ်နီးပြဆရာတွေသင်တန်းကျောင်းတွေစီးပွားရေးလုပ်ငန်းရှင်တွေနောက်တစ်ခါနိုင်ငံတကာဒီ vocation နဲ့ဒီ occupation နဲ့ဒီကျွမ်းကျင်မှုတကယ်နီလောင်လေးလာလို့ရလူတွေအတွက်ကိုကျွန်တော်တို့ကဟိုကုညီဆောင်ရွက်ပေးတဲ့အစီအစဉ်တစ်ခုနဲ့ဆောင်ရွက်ရတာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါရှင့်အထက်မှမီးသိချင်တာကပေါ့နော်ဒီပြိုင်ပွဲမှာဆိုရင်ဒီကျွမ်းကျင်မှုအမျိုးအစားဘယ်နှမျိုးကိုရှင်ပြိုင်သွားရမှာဖြစ်ပြီးတော့အဓိကဘာတွေများရှင်ပြိုင်သွားရမလဲဆိုတာကိုသိချင်ပါတယ်ဆရာဟုတ်ကျွမ်းကျင်မှုပြိုင်ပွဲအခုလုံးမဲ့အတန်းမှာတော့အားလုံးပေါင်း12မျိုးပါပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟိုပထမဆုံးကျောင်းကျင်တာကျွမ်းကျင်မှုပြိုင်ပွဲဖြစ်ပါတယ်လုံသားကျွမ်းကျင်မှုပြိုင်ပွဲမဟုတ်ပါဘူးခင်ဗျာဟုတ်ကဲ့မြန်မာနိုင်ငံကျွမ်းကျင်မှုပြိုင်ပွဲ2016ဖြစ်ပါတယ်ပြိုင်ပွဲရဲ့နာမည်ကဟုတ်ကဲ့ကျွန်တော်မနေ့ကသတင်းစာထဲမှာတွေ့လာတာမြန်မာနိုင်ငံလုံသားကျွမ်းကျင်မှုပြိုင်ပွဲလို့ရေးပါတယ်ဟုတ်ကဲ့ကျွန်တော်တို့ကနှီးပညာနဲ့သက်မွေးဝမ်းကြောင်းကျွမ်းကျင်မှုပြိုင်ပွဲမှာတကယ်တကယ်ဟုတ်ကဲ့ခင်ဗျာဟုတ်အဲ့တော့ဟိုအသက်22နှစ်အောက်မှာရှိတဲ့နည်းပညာတွေဒီ technology တွေဒီ occupation တွေမှာရှိတဲ့လုပ်ငန်းလုပ်ကိုင်နေသင်တန်းကျောင်းတွေမှာရှိနေတဲ့ကျောင်းသူကျောင်းသားတွေဒါမှမဟုတ်ဒီလုပ်ငန်းခွင်တွေမှာရှိတဲ့လူငယ်လူရွယ်တွေအတွက်ရည်စူးပြီးတော့ပြိုင်တဲ့သင်တန်းတွေဟိုပြိုင်ပွဲကြီးဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီထဲမှာဘာတွေတွားမလဲဆိုအမျိုးလောလောဆယ်မှာမြန်မာနိုင်ငံနဲ့အာဆီယံတို့ပြိုင်လို့ရနိုင်တဲ့ပြိုင်ပွဲ12မျိုးလောက်ကျွန်တော်တို့ရွေးချယ်ထားပါတယ်ဟုတ်ကဲ့ခင်ဗျပထမဆုံးတစ်ခုကတော့ electronic skill area ကတခုဖြစ်ပါတယ်ဟုတ်ကဲ့ electronic ပြိုင်ပွဲပါဒုတိယတစ်ခုကတော့ electrical installation ဟုတ်ကဲ့ခင်ဗျာ classic ပြိုင်ပွဲကျွမ်းကျင်မှုပါတတိယတစ်ခုကတော့ mechatronic ဟုတ်ကဲ့ဒီနောက်စတုတ္ထတစ်ခုကတော့ကျွန်တော်တို့ robotic ခေါ်ပါတယ် mobile robotic ပေါ့နော်ဆက်ရုပ်တွေပါတယ်ရှင်းနေဟုတ်ကဲ့နောက်တစ်ခုကတော့ cabinet making လို့ခေါ်တဲ့ဒီ furniture ဒီလုပ်တဲ့လက်သမားကျွမ်းကျင်မှုပါနောက်တစ်ခုကတော့ refrigeration air conditioning ကျွမ်းကျင်မှုဟုတ်ကဲ့တို့လေးပိစက်နဲ့ရေခဲတက်တာ
ตัดสินมาเป็นสินนะบ่เนาะโอเคครับเนี่ยแล้วตัวก็ขอได้แน่ทีเนี่ยปัดตะไลน์ซาดอกไซด์ဝင်ဆောင်မှုจွမ်းခြင်းမှုเนี่ยတစ်ချက်ပြုတ်ဟုတ်ကဲ့จွမ်းခြင်းမှုပြိုင်ပွဲဟုတ်ကဲ့အဲ့ဒါကတော့ကွန်ပျူတာနဲ့ပတ်သက်လာရင်ဝက်ဘ်ဆိုက်ဒီဇိုင်းจွမ်းခြင်းမှုပြိုင်ပွဲဟုတ်ကဲ့နောက်ဆက်လို့ရင်းနဲ့ပတ်သက်လာရင်အုပ်စီပေါ့เนาะအုပ်စီဒါจွမ်းခြင်းမှုပြိုင်ပွဲဘရစ်လ
ောက်ဒီခုနလုပ်ငန်း12မျိုးကိုကျွမ်းကျင်တဲ့လူတွေဘယ်သူပဲဖြစ်ဖြစ်အတင်းအဖွဲ့တစ်ခုထောက်ခံခြင်းနဲ့ကျွန်တော်တို့ဝင်ပြီးပြိုင်လို့ရပါဟုတ်ကဲ့ခင်ဗျာဟုတ်ဒီမှာဆိုလို့ရှိရင်ဒီပြိုင်ပွဲဝင်ဥယေပေါ့ဒါနဲ့ပတ်သက်ပြီးတော့ဒါကန့်သက်ချက်တွေရှိလားမသိဘူးခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကဟိုတခြားအားကစားပြိုင်ပွဲတွေနဲ့မတူတာကျွန်တော်တို့ဒီမှာပစ္စည်းပစ္စည်းရတွေအကုန်လုံးတစ်ခုလုတ်တိုင်းဟိုသဘောတော့ဟိုဝါဒင်းဒါပေါ့ဒါမှမဟုတ်လေမိုဘိုင်းရိုဘော့တွေလားသူတော့ပစ္စည်းတွေကုန်သွားတယ်သုံးပြီးတော့ကုန်သွားတဲ့ဟာတွေရှိပါတယ်အဲ့တော့ပစ္စည်းကန့်သက်ချက်တွေရှိတဲ့အတွက်ကျွန်တော်တို့ကထိတ်ခေါ်တယ်ပြီးရင်လူရွေးဝဲအဆင့်ဆင့်လောက်ပါမယ်ဒါပေမဲ့နောက်ဆုံးအဆင့်ဆိုင်နေမှာတော့ဟို scale area တခုကိုလူ၈ယောက်၃လောက်နဲ့ကျွန်တော်တို့ဆိုင်နေမှာတော့ပြန်တော့ဝီရွေးပါတယ်ဟုတ်ကဲ့နောက်ဆုံးဖိုင်နယ်ကတော့ကျွန်တော်တို့16ရက်မတ်လ16ရက်ကနေ19ရက်ကြားထဲမှာလောက်ပါမယ်နောက်ဆုံးမတ်လ20ရက်နေ့မှာတော့စုပေးဝက်ခန္ဓာလောက်ပါမယ်ဟုတ်ကဲ့ပါဟုတ်ဟုတ်ကဲ့ပါဆရာဒီနောက်တစ်ခုသိချင်တာပေါ့နော်ဒီပြိုင်ပွဲမှာဆိုရင်အကဲဖြတ်အမှတ်ပေးမှုဒါနဲ့ပတ်သက်ပြီးတော့ဆရာတို့အနေနဲ့ဘယ်လိုမျိုးတွေတတ်မှတ်ထားသလဲဆိုတာကိုသိချင်ပါတယ်ရှင်ဟုတ်ဒီပြိုင်ပွဲရဲ့ရည်ရွယ်ချက်ကအာဆီယံမှာရှိတဲ့ဒီနည်းပညာကျွမ်းကျင်မှုတွေကိုသွားပြိုင်မှာဖြစ်တဲ့အတွက်ကျွန်တော်အာဆီယံစံချိန်စံညွှန်းတွေအခြေခံထားပြီးတော့အမှတ်ပေးစင်ပြန်လုပ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီ level ကလည်းကျွန်တော်တို့ဗမာနိုင်ငံမှာဟိုတော်တော်လေးမြင့်မြင့်မားမားရှိပါတယ်ဟုတ်ကဲ့ဒါမှမဟုတ်တော်နော်ကျောင်းနေကျွန်တော်တို့ short course နဲ့သင်တာတဲ့လူတွေဆိုရင်တော့ဒါတွေတိတ်မလွယ်ပါဘူးဟုတ်ကဲ့တိုင်ကိုလေဟုတ်ကဲ့ဒါပေမဲ့လည်းဤပညာတိုက်တော်တွေမှာရှိတဲ့ကျောင်းမူကျောင်းသားတွေရှိတယ်နောက်တခါဒီအာဆီယံအတိုင်းအောင် framework ကိုသင်နေတဲ့ကျွန်တော်တို့ vocational school တွေရှိပါတယ်ဟုတ်ကဲ့အဲ့ဒီကကျောင်းသားတွေဆိုရင်တော့နည်းနည်းအခက်အခဲမရှိဝင်ကြိုင်းမလို့ယူဆပါဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါဟုတ်ဒီမှာဆိုလို့ရှိရင်ဒီနောက်ဆုံးတစ်ခုအနေနဲ့ပေါ့နော်ဒါမေးချင်တဲ့ဟာပေါ့မေးချင်တဲ့ဟာကဒီမှာဆိုရင်ဒါနိပညာနဲ့တမွေးအကြောင်းတန်းချင်မှုပြိုင်ပွဲပေါ့ဒီပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်နေတဲ့သူတွေအတွက်ကောဒါဘယ်လိုမျိုးပေါ့နော်သူတို့အတွက်ကဒီဘယ်လိုမျိုးအခွင့်အရေးတွေပေါ့ဒါဒီပြိုင်ပွဲမှာဝင်ရောက်ရှင်ပြိုင်ပြီးလို့ရှိရင်ဒီဆူရတဲ့သူတွေအတွက်ကောဘယ်လိုမျိုးအခွင့်အရေးတွေရရှိမလဲဆိုတာနဲ့ပတ်သက်ပြီးတော့တစ်ချက်လောက်ပြောပြပေးပါဦးခင်ဗျဟုတ်ကဲ့ဒီပြိုင်ပွဲမှာကျွန်တော်တို့က credit system တခုရှိပါတယ်ဟုတ်ကဲ့ credit 900နဲ့အထက်ကိုရပြီဆိုတာနဲ့သူကကုန်ပြီးချီကျူးတာတခုစပြီးရပါဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတခြားပြိုင်ပွဲတွေနဲ့မတူတာ credit ဆိုတာမျိုးကကျွန်တော်တို့ဟိုကျွမ်းကျင်မှုတတ်မှတ်တဲ့နေရာမှာဟိုတာမန်အထက်ကျွမ်းကျင်မှုလို့တတ်မှတ်လို့ရပါတယ်ဟုတ်ကဲ့အဲ့ဒီ credit အထက်900နဲ့အထက်ရပြီးသားလူတွေတဲမှာမှအတော်ဆုံးလူကရွှေတစ်စိတ်ရပြီးတော့ရွှေတစ်စိတ်ငွေတစ်စိတ်ကြီးတစ်စိတ်ဆိုပြီးတတ်မှတ်ချက်ထားရှိပါသေးတယ်အဲ့တော့သူကဟိုခုနလိုပေါ့တတ်မှတ်တဲ့စုတစိတ်အပြင်ကိုခုနလက်မှတ်တစ်ခုကလည်းရပါတယ်ဟုတ်ကဲ့နောက်တစ်ခုကတခါအဲ့ဒီထဲမှာမှအတော်ဆုံးလူကအာဆီယံချန်ပီယံပြိုင်ပွဲတော့မြန်မာနိုင်ငံကိုကောက်ယူဆက်ပြီးတော့ချိန်လည်မှာဖြစ်ပါတယ်ဟောဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်တို့ပေါ့နော်ဒီကနေ့ Good Morning မြန်မာအစီအစဉ်ရဲ့ iPhone ဆက်သွယ်မြန်မာမှုအစီအစဉ်မှာပါဝင်ကူညီပြုစုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့ဟိုမြန်မာနိုင်ငံလုံခြုံရေးချန်ပီယံစံတမ်းမကြီးဖွဲ့ရဲ့ကျွန်တော်တို့မြန်မာနိုင်ငံကျွမ်းကျင်မှုပြိုင်ပွဲကျင်းပရေးကော်မတီကိုယ်စားကျွန်တော်ဦးကျော်ဆင်းရပဲအားလုံးလည်းသိကောပါတယ်ဟုတ်ကဲ့ပါဟိုအောင်မြင်ပြအောင်လည်းဝိုင်းဝန်းကူညီပေးကြမယ်လို့ညွှန်လိုက်ပါတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒီဥစ္စာကတော့ဒီမြန်မာနိုင်ငံမှာအလုပ်သားတွေရေပေါ့နော်ဒီပြောရမယ်ဆိုလို့ရှိရင်ဒီနိပညာနဲ့အသက်မွေးအောင်ကျွမ်းကျင်မှုပြိုင်ပွဲဒါဆိုလို့ရှိရင်ပထမဆုံးချင်းကျင်းပသွားဖို့ရှိတယ်ဆိုတဲ့သတင်းအကြောင်းအရာပေါ့ဒါဆိုလို့ရှိရင်တော့ဒီပါဆိုရင်ဒီပြိုင်ပွဲကျင်းပရေးကော်မတီဖွဲ့ဝင်တူဖြစ်တဲ့ဦးကျော်ကျော်စင်ကိုဒိုင်ဖို့ဆိုတဲ့မြင်မြန်ခဲ့တာဟုတ်ကဲ့ပါဒီပါဆိုရင်ဒါပါဝင်ရှင်ပြိုင်ကျင်တဲ့သူတွေပေါ့ပါဝင်ရှင်ပြိုင်ကျင်တဲ့သူတွေအတွက်ကိုရှောက်လွှာတွေကိုဆိုလို့ရှိရင်လည်းပဲဒါကုလ29ရက်နေ့ပေါ့နော်နောက်ဆုံးထားပြီးရှောက်ထားရမှာဖြစ်ပြီးတော့ရှောက်လွှာတွေကိုဆိုရင်ဒီ NSSA Technical Office ရှိ Technical Office ပေါ့ဒီမှာဆိုလို့ရှိရင်ထုတ်လို့ရမှာဖြစ်ပါတယ်ဒီရုံးကဆိုလို့ရှိရင်လည်းပဲဒီရန်ကင်းမြို့နယ်ဒီမြားနန္ဒလမ်းမှာရှိတာဖြစ်ပြီးတော့ဒီဆက်သွယ်ခြင်းတဲ့သူတွေအနေနဲ့ကလည်းပဲဖုန်းနံပါတ် 3118546403 ကိုဆိုလို့ရှိရင်လည်းပဲဆက်သွယ်ပြီးတော့မိမြန်နိုင်နေဆိုပြီးတော့လည်းပဲသိရပါတယ်ခင်ဗျဟုတ်ကဲ့ပါရှင်